เดี๋ยวสิยังไม่นานคงได้ข่าวสิบีโร่ปุ่นเลี้ยงยันดามุสิบุสุยเดี๋ยวยี่วันเดือนวันเย่ตัวอีกคนเนี่ยขันยุจจะดูกับเจ้าเล็บบุลูเรลูแชมป์ปีเนี่ยเดี๋ยวตุจิเจ้ากับเจ้าเล็บไปเลยคนสู้ตรงนี้ไปบูทาร์กเนี่ยปีหลังสุดเดี๋ยวลุดออกจากเนี่ยตั้งแต่ราจีปีนี้นักขยันเดี๋ยวดูจีมีสัตว์มาจากโรงงานยี่นายสุนิวไปเย่แล้วยังจะบอกถ้าสิ่งเหล่านี้ไม่ปลุกให้เลยแชมป์ปีเนี่ยจะไปล่าชุ่มยุ่งในเดี๋ยวมาเปลี
ဖြစ်ဖို့ကျွန်တော်တို့ကဒါသွားတာအပွင့်လေးမြင်တာဖြစ်ဖို့အတွက်ဆိုတာကျွန်တော်တို့ကဘာလို့တလဲပြောတော့အတွေးခေါ်တွေအမြင်တွေခံချက်တွေပြောင်းလဲဖို့လိုတယ်ပြည်သူလူထုကတရားရုံးတဲထောင်လာစုံစမ်းရမလို့ပဲနဲ့တရားရုံးကဘာတွေလုပ်နေတယ်လဲဆိုတာသိနိုင်အောင်ကျွန်တော်တို့အသိပေးရမယ်ဆောင်ရွက်ရမယ်သတင်းမီဒီယာတွေကတရားရေးနဲ့သက်ဆိုင်တဲ့အချက်လက်တွေရယူလို့တယ်ဆိုရင်လေတရားရေးဝန်ထမ်းတွေကအကူအညီပေးရမယ်လို့လည်းပြောပါတယ်မီဒီယာတွေကိုလည်းကျွန်တော်တို့ကမှားပါတယ်ကူညီပါမီဒီယာဘာသိကျင်တယ်လဲမီဒီယာဘာဖြစ်ကျင်တယ်လဲမီဒီယာအခက်ခဲတွေဘာရှိတယ်လဲကျွန်တော်တို့ဆီကဘာအချက်လက်တွေရကျင်တယ်လဲအရင်လိုတွေ့ရတဲ့တကားပိတ်ထားမလာခဲ့တဲ့အလုပ်မအားဘူးမရှိဘူးစသဖြင့်ဒါမျိုးမလုပ်ဘူးစသဖြင့်ပြောရင်တော့ concept တွေ mindset တွေပြောင်းဖို့ကျွန်တော်တို့ကအတင်းကျပ်တိုင်တွန်းပြီးပြောပါတယ်သူတို့ကလည်းထက်ခနဲ့ဆိုအထက်ကမသိပဲဘာမှမလုပ်ရဲဘူးအထက်မိန်တာကဥပဒေညွှန်ကြားချက်ဘလောက်ရှိရှိအထက်ကမပြောရင်မလုပ်ရဲဘူးဆိုတော့အယိုးဆွဲကြီးရှိတယ်ဒီအယိုးဆွဲကြီးကိုလည်းကျွန်တော်တို့ကနေချင်းညာချင်းပြောင်းအောင်လုပ်လို့မရဘူးဒါကိုကျွန်တော်တို့ဖြည်းဖြည်းချင်းပြောင်းနိုင်အောင်ကျွန်တော်တို့ကိုယ်တိုင်ငါတို့ခွင့်ပြုတယ်ဒါတွေကလုပ်ရမယ်လုပ်တယ်လုပ်ပြရမယ်ဒါတွေသိအောင်လေကျွန်တော်တို့ကဒါနေအနှက်တရားရေးဝင်တဲ့တရားသူကြီးမတက်မရှိဖြစ်အောင်ကျွန်တော်တို့ကပြန်ပန်းခံပြီးသွားပြနေတာပါအဲ့ဒီရှင်လင်းဘက်ကိုမလာတရက်နေ့ကပြုတ်လုခဲ့ပြီးရှမ်းပြည်နယ်မြောက်ပိုင်းအတွင်းကခရိုင်တရားသူကြီးတွေမြို့နယ်တရားသူကြီးတွေတက်ရောက်ခဲ့ကြပါတယ်ကျွန်တော်ခွန်ကျော်ဦးပါ